အားလုံးပဲမိလာပါများခရက်တိုရဲ့ channel ရနေပြန်လည်ကြည့်လိုက်ပါရဲအခုကျွန်တော်ဒီဗီဒီယိုမှာတက်ဆက်ပေးသွားမယ့်အကြောင်းကတော့ဗာလဲဆိုရင်ဒါ command line interface လို့ခေါ်တဲ့ CLI အကြောင်းကိုအဓိကတက်ဆက်ပေးသွားမှာပေါ့နော် okay ဒီ command line interface ဆိုတာကဘာလို့ဆိုတော့လဲဆိုရင်ကျွန်တော်တို့ operating system မှာ user ကနေပြီးတော့ action တွေလုပ်တဲ့အခါမှာသူကဘယ်ကနေတဆင့်လုပ်ရလဲလို့မေးရင် command line ကနေပြီးတော့တဆင့်အလုပ်လုပ်တာအဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲလို့မေးရင် command line interface လို့ခေါ်တယ်ဒါဆိုရင်ပုံမှန် normal windows 3နေကြ user တယောက်အနေနဲ့ကတော့ command line interface နဲ့ရင်းနှီးမှာမဟုတ်ဘူးဘာကြောင့်လဲလို့မေးလို့ရှိရင် windows 3နေတဲ့ user တယောက်ဒီသူလုပ်နေအလုံးလုံးပုံနေသူစိတ်ခိုင်းနေတဲ့ input output function တွေကဘယ်ပေါ်ကနေမူတည်ပြီးတော့အလုံးလုံးနေရလဲဆိုရင်သူဒီ graphical user interface ပေါ်ကနေမူတည်ပြီးတော့အလုံးလုံးနေရဒါဆိုရင် Linux နဲ့အကျွမ်းတဝင်မရှိတဲ့ user တယောက် Windows 3နေကြ user တယောက်ဒီသူရဲ့ action တွေကဘယ်ပေါ်မှာမူတည်ပြီးအလုံးနေရလဲလို့မေးရင် graphical user interface ဒါဆိုရင် graphical user interface ဆိုတာကဘာလဲokay graphical user interface ဆိုတာကကျွန်တော်ဒီ graphic ပုံမှာမူတည်ပြီးတော့အလုပ်လုပ်တာကိုပြောတာဒါဆိုရင်ကျွန်တော်ကဥပမာဆိုကြပါစို့ folder ကိုဖွင့်ခြင်းတယ် okay ဒီမှာ folder icon လေးကိုဖွင့်လိုက်တယ် okay folder ဖွင့်သွားတယ် file လေးကိုဝင်မယ်အ file လေးကို double click နဲ့လိုက်တယ် okay အဲ့လိုမှမဟုတ်ဘူး file ကို copy ကုမယ် right click ထောက်တယ် copy ဒါပါဆို paste ချိုင်မယ်ဆို paste ချိုင်မယ်မလိုချင်ဖြတ်မယ်ဆိုရင် cross icon လေးကိုနှိပ်မယ်ဒါကျွန်တော်သွားနေရသည်ဘာလဲဆိုလို့ရှိရင်အားလုံးဒီအခုလုပ်ပြနေတဲ့ window မှာအခုက folder လေးကိုဝင်တယ်ဖွင့်တယ်ဒါ file လေးကိုဖတ်တယ်ကျွန်တော်တို့သွားနေအရာကြီးအားလုံးဒီဘယ်ပေါ်ကနေမူတည်ပြီးတော့သွားနေရလဲလို့မေးရင် graphic user interface ပေါ်ကနေသွားနေရကျွန်တော်မျက်လုံးနဲ့မြင်လို့ရတဲ့ graphic ပေါ်မှာမူတည်ပြီးတော့မှ action တွေကိုခိုင်းစေနေရအဲ့ဒါကဘာကြောင့်လဲလို့မေးရင်ကျွန်တော်တို့က window သုံးနေတဲ့ user တွေဒီ graphical interface နဲ့ပဲသူတို့ကအကျွမ်းတဝင်ရှိဒါပေမဲ့ Linux မှာကျတော့ graphical user interface သုံးတဲ့ယူနဲ့မရသူကဘာလို့မဖြစ်မနေသုံးတက်မှရမှာလဲလို့မေးလို့ရှိရင် command line interface ကိုပါမဖြစ်မနေသုံးမှရမှာအဲဆိုကျွန်တော်တို့ window မှာစပြီးကျွန်တော်မျိုးလုံးနဲ့မြင်အောင်ပြောမယ်နော်စပြီးကျွန်တော်တစ်ခုလုပ်ပြမယ် okay ကျွန်တော် folder တစ်ခုဆောက်မယ် okay ဒါမှအကုန်လုံး graphic နဲ့သွားနေမှာ folder ဆိုတာတွေရွေးလိုက်မယ် folder ဆောက်မယ်အဲ့ဒီ folder ထဲမှာ test file ဆောက်မယ် new test file okay အဲ့ဒီမှာ test file ထဲမှာကျွန်တော်ရေးမယ် hello okay ဒါတွေအလုံးဒီဘယ်ဘောနေသွားနေရလဲ graphical user interface ဘောနေသွားနေရဒီလို graphical user interface ဘောနေသွားနေရတော့ကြောင့်မလို့ window ကိုယင်းနေကြောင်းဝင်မှုမရှိရ user တယောက်မှသာလေဘာဖြစ်လဲ user တယောက်ဒီပင်နေရင်သူဒီ window ကိုအသုံးပြုလို့ရတယ်အားကြောင့်အသုံးပြုရလေလို့မေး window ဒီ graphical user interface ဘောမှာသွားနေရတော့ကြောင့်မလို့လူတွေနဲ့ဘာလဲဆိုရင် family ရဖြစ်ဖို့ပူလွယ် okay ဒါဒီအခုဆိုကျွန်တော် folder တစ်ခုစောက်တယ် test file တစ်ခုစောက်တယ်အဲ့ဒီတွေကိုစားထည့်တယ်အလုံးဒီဘယ်ဘောနေသွားနေရလဲ graphic ဘောကနေသွားနေဒါဆိုကျွန်တော်Linux ထဲမှာဝင်ပြီးတော့မှအဲ့ဒီအရှင်းတိုင်းမှာလုပ်ကြည့်မယ်။ Okay ဒီမှာဘယ်တော့သွားမယ်ဆိုလို့ရှင် Desktop ပေါ်မှာဘာလုပ်မယ်ဆိုရင် folder တစ်ခုစောက်။ Okay ဒီမှာ test ဆိုတဲ့ folder တစ်ခုစောက်လိုက်မယ်။ Okay ဒီမှာကြည့်နေနော်။ဒီမှာဘာပေါ်လာပြီလဲ။ test ဆိုတဲ့ folder လေးပေါ်လာပြီတွေ့လား။ Okay အဲ့ test ဆိုတဲ့ folder လေးကိုဝင်ပြီးတော့မှဘာလုပ်မယ်ဆိုရင် test file တစ်ဖိုင်စောက်။ Okay ဒီ use cd dash okay ဆက်ရမှာဆို test.txt okay ကြည့်နေနော် okay ကျွန်တော်ဒါဆိုကျွန်တော်ဘာလုပ်ရလဲ test file design ဆောက်လိုက်ပြီဒီ command တွေကိုအခုသိဖို့မလိုသေးဘူးနော်အခုကဘာလို့ပြောနေရလဲလို့မေးကျွန်တော်တို့ကဒီ command line ပေါ်မှာဘာလို့နေရလဲဆိုမေးလောက်လိုက်တဲ့ action တွေဒီပေါ်မှာသွားပြီးဖြစ်ပြနေ okay ဒီမှာ test ဆိုတဲ့ folder ဆောက်လိုက်ပြီဒီမှာဘာပေါ်သွားပြီလဲ test ဆိုတဲ့ file တစ်ဖိုင်ပေါ်သွားပြီ okay အဲ့ဒီ file ကိုအခုပွင့်ကြည့်ဘာမှမရှိဘူးနော် okay အဲ့ဒီ input ဘာမှမရှိတာကိုဒီ command line ရနေပြီးတော့ပဲ input ထည့်မယ်โอเคဒီ command นี่ตีบ่မလို့เนาะအခုက command ကိုပြောနေရမှာမဟုတ်ဘူးဒီလိုမျိုး command line ကနေပြီးတော့ကျွန်တော်တို့ကရဲနေလိုက်တဲ့ action တွေဒီမှာသွားပြီးတော့ဖြစ်နေရဆိုတော့ပြချင်လို့โอเคဒီမှာတွေ့လားโอเค sorry ဒီ file ကိုဒီ file โอเคဒီမှာဘာပေါ်သွားပြီလဲ hello ဆိုတဲ့ file ပေါ်သွားပြီโอเคဒါဆိုရင်ね window မှာတော့ကျွန်တော်တို့ကဘယ်မှာ multi view လောက်ခဲ့ရလဲ graphical user interface ပေါ်ကနေပြီးတော့ folder ဆောက်တာဒီခုနက test file တွေလောက်ခဲ့ပြီမဲ့အခုဒီ Linux မှာကြတော့ဘယ်ကလွတ်တာလဲ debug လေး okay debug လေး default လေးကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင် command interpreter လို့ခေါ်တယ် command line interpreter ပေါ့နော်ကျွန်တော်ပြောမယ်ဆိုရင် terminal လို့ခေါ်တယ်တနည်းဖြစ်ပြမယ်ဆို terminal လို့မှတ်လို့လည်းရတယ်ပေါ့နော် okay ဒီ terminal ပေါ်ကနေပြီးတော့ကိုရိုက်လိုက်တဲ့ action တွေဒီနောက်ွယ်က background မှာဘာဖြစ်နေရလဲအားလုံးသွားပြီးတော့အလုံးလုံးနေဒါဆိုရင် window မှာက graphic ပေါ်မှာ multi view လောက်ရပါမယ်ဒီ Linux မှာကဘာလဲဆိုလို့ရှိရင် command line ပေါ်ကနေပြီးတော့ဒီ terminal ကနေပြီးကိုရိုက်လိုက်တဲ့ command တွေဒီ background မှာ action သွားဖြစ်နေရဆိုတဲ့ပုံစံမျိုးနဲ့သွားတယ်အဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင် command line interface ကိုတုံးပြီးတော့မှ user တွေ input output ထည့်နေရ action တွေလုပ်နေရလို့ကျွန်တော်တို့ကခေါ်လို့ရတယ်ဒါဆိုရင် command line နဲ့ဒါ graphic နဲ့ပတ်သက်ပြီးမှဘယ်လိုကွဲပြားသွားရလဲဆိုတာကိုမျိုးလုံးနဲ့မှတော့နည်းနည်းမြင်သွားပြီဆိုတာသိရတယ်ဒါဆိုရင်ကျွန်တော်တို့ဒါ Linux မှာပတ်သက်ပြီး command line ကြည့်မှာပေါ့နော် okay ဒါဆိုကျွန်တော်ကဒီလို box ကိုဘာလို့ခေါ်လဲလို့မေး terminal လို့ခေါ်တယ် okay ဒီ terminal ကို Linux တဲကိုဝင်လိုက်မယ်ပေါ့နော် okay Linux တဲကိုဝင်လိုက်မယ်
ဘယ်လိုကြည့်လို့ရလဲလို့မေးဒီမှာကြည့်လိုက်ဆိုတော့ဒါဆိုအခုကျွန်တော်ပြနေ operating system ကဘာလဲဆိုရင် ubuntu ပေါ့နော်နောက်ဒါထပ်ပြီး sample practically မှာဆိုလို့ရှိရင်လည်းဒီ ubuntu နဲ့ပဲသွားမယ်ဒီ ubuntu မှာဒါ terminal ခေါ်ကြည့်လို့ရှိရင်ဒီမှာကျွန်တော်ဒီအောက်ကပေါ့နော် update show application နဲ့ဒီမှာ terminal ဆိုရိုက်လို့ရှိရင်ဒီမှာ terminal ပေါ်လာလိမ့်မယ်ဒီ terminal ကကိုယ်ကဘာတွေရိုက်ရမလဲဆိုရင် command တွေရိုက်မယ်โอเคအဲ့ဒီရိုက်တဲ့ command တွေဒီနောက်ကွယ်မှာသွားပြီးတော့မှအရှင်ရဲ့ result တွေတော့ပြမယ်အဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လို့မလဲ command line interface ကနေပြီးတော့အလုပ်လုပ်နေလို့ခေါ်တယ် Okay အခုဒီမှာကျွန်တော်လောက်လောက်အရှင်ဒီဘယ်နှခုရှိလဲ၄ခုရှိတယ် folder ဆောက်တယ် folder တွေကိုဝင်တယ် test file ဆောက်တယ်အဲ့ဒီ test file တွေကိုဘာထည့်တယ်စာသားထည့်တယ်အဲ့ဒီ၄ခုလုံးဒီဒီမှာ graphic နဲ့သွားပြီးအလုပ်လုပ်နေရလား No လုံးဝအလုပ်လုပ်နေရမို့ဒီမှာရှိတဲ့ဒီ box ထဲမှာစာလေးတွေရိုက်ထည့်ပြီးတော့လုံးလိုက်ရုံနဲ့အဲ့ဒီမှာရှိနေတဲ့အရှင်တွေက background မှာသူ့ဘာတွေသူသွားဖြစ်နေအဲ့ဒါကိုဘာလို့ခေါ်လဲဆိုရင် command line interface လို့ခေါ်တယ်အဲ့ဆိုရင် linux တိုင်း linux ထဲမှာဘာပါလဲလို့မေးရင် command line interface ပါ linux ကိုအသုံးပြုမဲ့ user သည်ဒီ command line interface ကိုမဖြစ်မနေပါလဲဆိုရင်ကျွမ်းကျင်မှသာလျှင် linux ကိုအသုံးပြုရတာအဆင်ပြေမယ်အဲ့လိုမှမဟုတ်ဘဲနဲ့ linux ကိုပါလဲဆိုရင် command line interface မကျွမ်းကျင်မဲ့ graphic ပေါ်ကနေတွားမယ်ဆိုရင်တော့အဆင်ပြေမှာမဟုတ်ဘူးဒါဆိုရင်တခုမီးစရာရှိတာ Okay window မှာလည်းဒီလို graphic ကြီးမြင်နေရပဲ linux မှာဒီမှာကြည့်ဒီမှာ icon တွေပါနေဒီမှာဆိုရင်ဒါလေးတွေပါနေဒါလေးတွေပေါ်မူတည်ပြီးတော့မှလုပ်လို့မရဘူးလားโอเคแล้วตะคู่ตีอ่ะဒီမှာ bracket ထောက်မယ် bracket ထောက်ပြီးတော့ new folder စောက်မယ်โอเคဒီမှာ folder စောက်လိုက်ပြီโอเคအဲ့ဒီ folder ထဲမှာဘာလို့မဲဆိုရင် test files test file ကအဲ့ကျွန်တော်ဒီမှာစောက်လို့မရဘူးเนาะဒီမှာဆို test file စောက်လို့မရဘူးဒါလည်းရရပဲဒီက test file ကိုဒီမှာ copy ကူးလိုက်โอเค test file စောက်မယ်ဒီ test file ထဲမှာဘာလို့ဆိုရင်စာအုပ်ဒီလိုရိုက်ထည့်မယ်โอเคဒါဒီမှာစာအုပ်ရိုက်ထည့်ပြီးွားရင် control s နဲ့မယ်ဒီ cross နဲ့ပိတ်လိုက်မယ်ဒါဆိုရင်မေးစရာရှိရကဟာဝင်းတော့မှာလေ graphic နဲ့လောက်လာပဲဒီမှာငါတို့ links သုံးနေပြီမှာဒီ links မှာလေ graphic နဲ့လောက်လို့ရတာပဲမဟုတ်ဘူးလားလို့မေး Okay လောက်လို့ရတော့ရတယ်ဘာမှမရလေလို့မေး desktop ဒီမှာအသုံးပြုရင်တော့ရတယ် Okay ဒီ Ubuntu ဒီပါလဲဆိုရင် तू က desktop Okay desktop ဒီမှာအသုံးပြရတဲ့ခေါင်းတကယ်တကယ်ကိုကအဲ့လိုမဟုတ်ဘူးလုပ်ငန်းခွင့်မှာအသုံးပြုမဲ့စာပါတယ် Okay လုပ်ငန်းခွင့်မှာအသုံးပြုမဲ့စာပါတယ်ဆိုလို့ရှိရင်တော့ तू ကကိုကဘာပဲပေးထားမှာပဲလို့ဆိုရင်ဒီ terminal box လေးပဲပေးထားမှာကိုကဒီ terminal box ထဲမှာ command တွေရိုက်ထည့်ပြီးတော့မှအဲ့ဒီ action တွေအားလုံးကိုအလုပ်လုပ်ရမှာအဲ့ဒီအချိန်မှာလုံးဝ no graphic ကမပေါ့ဒီမှာကကျွန်တော်တို့က technical အရာစမ်းပြတာဖြစ်တယ် testing အတွက်ဘာလဲဆိုရင် desktop version ကိုယ့်အိမ်မှာကိုယ်သုံးတာဖြစ်တဲ့အတွက်ကြောင့်မလို့ graphic user interface ပါတယ်ဒါပေမဲ့ server row နေမှာထားပြီးစမ်းတဲ့အခါမှာဘာမှမပေါ့လဲလို့မြင်လို့ရှိရင်လုံးဝဒီလို graphic မပေါ့ကိုယ့်ကိုအဲ့ဒီ server ကနေပြီးတော့ linux operating system တင်နိုင်လို့ရှိရင်ဘာပဲပြေးမှလို့မြင်ဒီ command block okay ဒီ command box တစ်ခုလေးပဲပေးလိုက်မယ်အဲ့ဒီ command prompt ပေါ်မှာကိုကဘာလုပ်ရမှာလဲဆိုရင် action တွေအားလုံးကိုရိုက်ရဒီကနေသွားမယ် command တွေကိုရိုက်ထည့်မှာနောက်ကွယ်မှာ action တွေကဖြစ်ပေါ်မှာ okay အဲ့ဒီပေါ်မှာ multi မှာ server ထဲမှာကိုက folder တစ်ခုစောက်ကြည့်နေဆိုရင်ဟာဒီမျိုးပုံစံလေးနဲ့ဒီမျိုးပေါ့နော်ဒီ command တွေသုံးပြီး folder စောက်မယ် okay ဒီ command တွေသိကြမလို့နော်ဟာ test ဥပမာပြရမှာနော် okay အဲ့ဒီ folder ထဲမှာကိုက test file စောက်မယ်ဒါရီအလုံးကဘယ်ဘောင်းနေသွားမှာလဲဆိုရင်ဒီ command prompt ကနေပဲသွားမှာ okay အဲ့ဒီအချိန်မှာလုံးဝဒီလိုမှာ background မှာမင်းနေရတယ် graphic ရဲ့ user interface ကိုလုံးဝတွေ့ရမှာမဟုတ်ဘူးကိုကဟိုကအဲ့ဒီမှာမဟုတ်ဘူးပေါ့နော်ဒါကမှဆိုကြပါလို့ cloud device ပေါ်မှာ server ဆောက်မယ် okay cloud device ပေါ်မှာ server ဆောက်လို့ရှိရင်လည်းအဲ့ cloud ပေါ်မှာဆောက်လိုက်ရဲ့ server ကိုကိုကဘာပဲ access ရမှာလဲလို့မေးဒီ command prompt တစ်ခုပဲ access ရမှာဒီလုံးဝ graphic ရဲ့ interface ကိုတွေ့ရမှာမဟုတ်ဘူးအခုဘာကြောင့် graphic ရဲ့ user interface ကိုတွေ့နေရလဲလို့မေးလို့ရှိရင်ဒါဒီ desktop မှာသုံးတဲ့ ubuntu version ဖြစ်နေတဲ့အတွက်ကြောင့်ဒီပုံမှာ multi view မှာကျွန်တော်ကပထမဆုံးစမ်းမြတ်မှာဖြစ်တဲ့အတွက်ကြောင့်မလို့graphic တွေ့နေရလားတကယ်တကယ် server wall မှာတုံးတဲ့ operating system တွေကိုကကိုယ့်ရဲ့ server ပေါ့နော် server တုံးသွားဝင်တယ်အဲ့ server ပေါ်ကိုကိုက red hat okay red hat linux တင်လိုက်ပြီဆိုတာနဲ့အဲ့ဒီမှာကိုက access လုပ်ခွင့်ရမှာဒီအဲ့ဒီ operating system တွေကိုရောက်သွားပြီဆိုတာနဲ့ပထမဆုံးကိုယ့်မှာ access လုပ်ခွင့်တစ်ခုပဲရှိရတာကဘာလဲဒီ command prompt သူကဒါလေးပဲလာပြလိမ့်မယ်လုံးဝ background က graphic interface ကိုလာပြမှာမဟုတ်ဘူးโอเคဒါဆိုရင်ကျွန်တော်ကဘာကြောင့် command prompt ကိုမဖြစ်မနေတည်ရမလဲဆိုတာကိုနားနေသွားပြီးထင်တယ်အခုတကမှာတော့ကိုကနောက်ွယ်ရ UI ကိုတွေးရတဲ့အတွက်ကြောင့်မလို့ဟာငါတို့ command မသိလေဒီမှာ UI လေးနဲ့ folder လေးဆောက်တာပဲဘာလေးဆောက်တာပဲထင်သွားလိမ့်မယ်တကယ်လည်းမရောက်တော့လို့မရင် desktop မှာလုပ်ရတယ်ကိုယ့်အိမ်မှာကိုယ်အသုံးပြုတော့ရတယ်တကယ် server wall တွေတကယ် linux ဆက်ပတ်သက်ပြီးတော့မှ expert လုပ်မဲ့လူတွေ server maintain linux နဲ့ပေါ့နော်ပတ်သက်မဲ့ server maintain linux လုပ်မဲ့လူတွေအတွက်ကတော့ command line ကိုမဖြစ်မနေတည်မှသာလိမ့်ကြမယ်ဘာကြောင့်လဲလို့မရင်ကိုယ့်ကိုလာပြီးအဆက်လုပ်ခွင့်ပေးမှသည် command line တစ်ခုလည်းပဲရှိရဲ no graphic user interface လုံးဝ graphic user interface ကိုအဆက်လုပ်ခွင့်ရမှာမဟုတ်ဘူးโอเคဒါဆိုရင်ကျွန်တော်က command line ကိုဘာကြောင့်အသုံးပြုရလဲဆိုတာကိုနားလည်သွားပြီ။ဒ
ဒါဆိုရင်တကူရှိရမှာဗာလဲမေး CNI is same for linear distro ကျွန်တော်အပေါ်ပြီးခဲ့တဲ့ဗီဒီယိုမှာတုန်းကဘာကြီးလေ့လာခဲ့လို့ဆိုဒစ်စတိုရီအကြောင်းကိုလေ့လာခဲ့ရတယ်။ဒါဆိုရင်ဒစ်စတိုရီအကြောင်းကိုလေ့လာခဲ့ရတဲ့အခါမှာအဲ့ဒီဒစ်စတိုရီစီမှာလည်းပဲဗာလဲဆိုရင်သူတို့မှာအားလုံးမှာ command line interface လို့ CNI နေရှိ Okay အဲ့လိုမျိုး CNI နေရှိတဲ့အခါမှာအဲ့ဒီ CNI မှာရိုက်ခဲ့မဲ့ command တွေကအားလုံးတူပဲလို့မြင်ရင်အတူတူပဲ Okay အတူတူပဲလားဆိုတာဘာလို့ဆိုတာလဲမေးကျွန်တော်ကဆိုကြပါဦးဥပမာကျွန်တော်က folder တစ်ခုစောက်တယ်ပေါ့နော် folder စောက်ရင် folder စောက်တဲ့ command တွေကဒါကဘာလဲဆိုရင်အခုကျွန်တော်တုံးနေတဲ့ဒါအခုပြနေရပေါ့နော် operating system ကဘာလဲလို့မေး distro ကဘာလဲဆိုရင် ubuntu okay အဲ့လို ubuntu မဟုတ်ဘဲနောက်ထပ်တခြား operating system မှာဆိုရင်ရောဒီလို command ကိုရရင် folder စောက်မှလာလို့မေး folder စောက်လိုက်မယ်ဒါဆိုရင်ကျွန်တော်က distro တစ်ခုကြီးစီအတွက် command တစ်ခုကြီးစီမှတ်စရာမလိုဘူးဒီ distro မှာ folder စောက်တဲ့ command က folder စောက်တဲ့ action ကဒါဆိုလို့ရှိရင်တခြား distro တွေမှာလည်း folder စောက်တဲ့ action ကဒါပဲဒါကိုကျွန်တော်နောက်ထပ် distro တခုနဲ့ဆက်ပြမယ်เนาะဒါဒီဘက်က distro ကဒါ ubuntu distro ဒါကပဲဆိုကာလီ linux သူကမတူဘူးเนาะ sorry okay သူမှလည်းပဲဘာရှိရဲလို့မေးသူမှ command line interface ရှိတယ်။ Okay သူရဲ့ command line interface ကိုဒီမှာကျွန်တော်တွားကြည့်လို့ရမှာเนาะ။ terminal Okay ဒီမှာဆို command line interface Okay terminal ခေါ်လိုက်ပါเนาะ။ Okay command line interface ရောက်ပြီ။သူကလည်းပဲသူကကြောက်ပါလေဆို terminal ချင်းterminal အလုပ်လုပ်ပုံချင်းအားလုံးတူတူဆိုပေမဲ့သူမှနည်းနည်း UI လေးရောနည်းနည်းကြွားတယ်။Okay ဒါဆိုရင်ကျွန်တော်ကအခုဒီမှာဘာပြမှလဲလို့မေးဒီမှာကျွန်တော်တို့က folder ဆောက်ဖို့အတွက်ဘယ် command ကိုသုံးသွားလဲလို့မေးဒီ command ကိုသုံးသွားတယ်ဒီ command ကိုမသိရရင်တော့ဥပမာကျွန်တော်က folder ဆောက်ဖို့အတွက်ဒီ command ကိုသုံးနိုင်ဆိုတာပဲခဏမှတ်ထားဒီ command လေးပေါ့ Okay အဲ့ဒီတိုင်းပဲဒီမှာလေး folder ဆောက်ရင်ရောโอเคဒီမှာတွေ့လား folder ဆောက်သွားပြီနောက်ွယ်မှာဘာ command ပဲလဲဒီ command ပဲဒါဆိုရင်ဆိုကြည့်တဲ့ဘောတွေက distro line distro line မှာဘာရှိလဲ CNI ရှိ Okay CNI ရှိပေမဲ့အဲ့ဒီမှာအလုပ်လုပ်ရမယ့် command တွေဒီများသောအားဖြင့် 99% 90% ဒီအားလုံးအတူတူပဲဒီဘက်ကdistro မှာကိုက folder ဆောက်ဖို့အတွက်ဒီ command ကိုသုံးရင်ဒီဘက်က distro မှာလည်းပဲ folder ဆောက်ဖို့အတွက်ဒီ command ကိုအသုံးပြုလို့ရတယ်ဒါကြောင့်မို့ဘာလဲဆိုကိုကသိပြီးတော့ဝါရီဖြစ်เสียမလို့ဘူး command line interface တွေကအားလုံးဒီအတူတူပဲဒါဆိုရင် command line interface ကဒါနောက်ွယ်မှာဘယ်လိုအလုပ်လုပ်လဲတစ်ချက်တော့လေ့လာကြည့် Okay ဒီမှာအခုကျွန်တော်တို့ရန်လေးလက်တဲ့ဒီ command လေးဒါကိုကျွန်တော် command လို့ခေါ်ရပါတော့ဒီ command ကိုအလုပ်လုပ်ဖို့အတွက်တဲ့နောက်ွယ်မှာဘာရှိလဲလို့မေးရင် command line interpreter ဆိုတဲ့ကောင်တစ်ကောင်ရှိဒီ command line interpreter ကဒီ command ရဲ့အဓိပ္ပာယ်ကိုဘာသာပြန်ပေးတယ်ဒါဆိုကျွန်တော်ဥမာတစ်ခုအနေနဲ့စပြီးတော့ကြည့်ကြည့်အောင် mkdir ဆိုတာကဘာကိုပြောလဲလို့မေးရင် folder ဆောက်တဲ့ commandokay linux မှာပါဆို folder ဆောက်တဲ့ command ဒါဆိုရင်ကိုကဒီ terminal မှာ mkdir ရိုက်လိုက်ပြီဆိုတော့လည်းဒီ mkdir ကဘာလုပ်ရမလဲဆိုတော့ action ကိုဒီ terminal ကနားမလဲဘယ်သူကပဲနားလဲလဲဆိုရင်ဒီ terminal ရဲ့နောက်ွယ်မှာအလုပ်လုပ်နေတဲ့ command line interpreter ကနားလဲ okay interpreter ဆိုတာဘာပြောရလဲဘာသာပြန်တဲ့ကောင်ပြောတာဒီဘာသာပြန်တဲ့ကောင်တွေတဲ့ command line interpreter တွေကို mkdir ဆိုတဲ့ကောင်လည်းရောက်လို့ရောက်တော့ command line interpreter ကနားလဲသွားပြီ okay mkdir ဆိုတာဒီ folder ဆောက်ဖို့အတွက်ပြောတာ okay folder name ဒီပါလေ test test ဒါကြောင့်မလို့ဘာလဲဆိုရင် command line interpreter ဒီ mkdir ကိုယူပြီးတော့မှ folder တစ်ခုကိုဆောက်လိုက်တယ်ဒါဆိုရင်ကျွန်တော်တို့ရိုက်လိုက်တဲ့ command တွေ command တွေအားလုံးကိုနောက်ွယ်ခန်းနေပြီးတော့ဘယ်သူကအလုပ်လုပ်ပြီးနေရလဲဆိုတော့မေး command line interpreter ကအလုပ်လုပ်ပြီးနေရအဲ့ဒီတိုင်းမှာဒီ distro မှာနေမဟုတ်ဘူးဒီဘက်ကကာလီ linux မှာဆိုလို့ရှိရင်လည်းပဲပါလေဒီမှာရိုက်လိုက်တဲ့ command တွေကိုဘယ်သူကနောက်ွယ်ခန်းနေအလုပ်လုပ်ပြီးနေလဲ command line interpreter ကအလုပ်လုပ်ပြီးနေအဲ့မဲ့တခုရှိတာကဘာလဲဆိုရင် distro အမျိုးအစားပေါ်မူတည်ပြီးတော့မှ command line interpreter အမျိုးအစားကတော့တူညီမှာမဟုတ်ဘူးကျွန်တော်ဒါတကယ်ဟိုနော်အခုလောဆယ်ဒါ popular ဖြစ်နေတဲ့ command line interpreter တွေရှိအဲ့ဒါကဘာလဲလို့မေးရင် bash bash ရှိမယ်နောက်ပြီးတော့လို့ရှင်ဘာရှိမယ်ဆိုရင် dash ရှိမယ်ဒါက interpreter တော့ interpreter ပဲပေါ့နော်ဒါပေမဲ့ဘာလဲဆိုရင်မျိုးကွဲတွေပေါ့သူ့မှာအမျိုးအစား bash ဆိုတဲ့ interpreter အမျိုးအစားရှိမယ်dash ဆိုတဲ့ interpreter အမျိုးအစားရှိမယ် ka ဆိုတဲ့ကောင်ရှိရင်ရှိမယ် ca ဆိုတဲ့ကောင်ရှိရင်ရှိမယ်အဲ့လို interpreter အမျိုးအစားတွေအများကြီးရှိတနည်းအားဖြင့်ကျွန်တော်ကဒီ command line interpreter ဟိုလေဘာလို့ခေါ်သေးလဲလို့မေးရင် share လို့လည်းခေါ်တယ်ဒါဆိုရင် command line interpreter နဲ့ share ဆိုတဲ့ကောင်တွေကပါလဲအထိပ်ပဲတူတူပဲဒါဆိုကျွန်တော်ကနောက်ပိုင်းမှာ bash command line interpreter တို့မသုံးတော့ဘူး bash share okay အဲ့ဒါနဲ့ dash command line interpreter တို့မသုံးတော့ဘူး dash share အဲ့ဒီပုံစံမျိုးနဲ့သွားမယ်ပေါ့နော်ဒါဆိုရင်
bash share လို့ပြောလိုက်ပြီးဆိုတော့အဲဒီဘက်ကဘာလို့နားလည်ရမလဲ bash command line interpreter ကိုပြောတာ okay အဲ့တိုင်းမဲ့ dash share လို့ပြောလိုက်ပြီးဆိုတော့ဘာလို့နားလည်ရမလဲ dash command line interpreter ကိုပြောတာဒါဆိုရင် distro ပေါ်မှာ multi ပြီးတော့မှဘာလဲလို့မေးလို့ရှိရင် interpreter အမျိုးအစားတော့နည်းနည်းလေး꿰သွားတယ်အဲ့ဆိုရင် every distro တိုင်းမှာတော့ပါပါလေ command line interpreter ပါတယ်ဒါပေမဲ့အဲ့ဒီ command line interpreter အမျိုးအစားကတော့ distro ပေါ်မှာ multi ပြီးမှအနည်းငယ်ကွာချက်ရှိတယ်။ okay ဒါဆိုတော့ဒီဒီနားလည်။ဒါဆိုရင်ကိုယ့်ရဲ့ command line ကပါနော်ကိုယ့်ရဲ့ command line interface ဒီ version အမျိုးအစားကိုသုံးနှုတ်လဲဆိုတာကိုကိုယ်တိုင် check လုပ်လို့ရတယ်။ဒါဆိုကျွန်တော်ပြီးွားရင် check လုပ်နေရလာမယ်။အခုတော့ဆက်ထပ်ပြီးတော့မေးစရာရှိတာကပါနော်။ okay ကျွန်တော်ကဆိုကြပါဆို Ubuntu Ubuntu ကပါလဲဆိုရင်သူ့မှာလည်းပါပါလဲ command line inter command line interface CLI ပါလဲ CLI ပါလို့ကျွန်တော်သူ့မှာပါပါလဲ command line interpreter ပါတယ်အဲ့ဒီ interpreter ဒီ bash ဆိုကြပါဆို Okay အဲ့တိုင်းပဲအနောက်ကပါလဲဆိုရင်ဒါ Ubuntu sorry Ubuntu မဟုတ် Kali ပေါ့နော် Kali distro Okay Kali Linux ဆိုရယ် operating system အမျိုးအစားအဲ့ဒီမှာဆိုနေမဲ့သူ့မှာနေမဲ့ CLI ပါတယ်ဒီ CLI ကဘာကိုသုံးလိုက်လို့မင်းရင် command line interpreter ကိုသုံးတယ်သူ့ရဲ့ command line interpreter သုံးတဲ့အမျိုးအစားကဘာလဲဆိုရင် dash share ဒါဆိုရင် bash share မှာရေးရမယ် command နဲ့ dash share မှာရေးရမယ် command နဲ့ကအတူတူပဲလာလို့မင်းရင်များသောအားဖြင့်တူကြတာများတယ် bash share မှာရေးလို့ရတဲ့ command ကို dash share မှာလည်းလာပြီးတော့ရိုက်လို့ရတယ်ဆိုကြမှာဆိုဘယ်လိုမျိုးကျွန်တော်ဆိုလိုချင်တာလဲလို့မင်းရင်အမှဆိုကြပါစို့ folder ဆောက်တဲ့ command ပေါ့နော် folder ဆောက်တဲ့ command ဒီ mkdir လို့ခေါ်တယ်။အပြီးတော့ mkdir အကြောင်းကိုကျွန်တော်အကျေသင်ရမယ်ပေါ့နော်အခုလောဆယ်ရတော့ဒါပဲမှတ်ထားလိုက် folder ဆောက်ရင် mkdir ဆိုတဲ့ keyword လေးကိုသုံးတယ်။ okay အဲ့ဒီ keyword ကို bash မှာလာရရင်ဘာဖြစ်မှာလဲ folder တစ်ခုကိုစောက်ပေးသွားလိမ့်မယ်။အဲ့ဒီတိုင်းမှာ mkdir ဆိုတဲ့ command ကို bash မှာလာရလို့ရှိရင်ဘာဖြစ်မှာလဲ folder တစ်ခုကိုစောက်ပေးလိမ့်မယ်။ဒါဆိုရင် mkdir ကြီးက bash မှာရိုက်လို့ folder တစ်ခုစောက်တယ် bash မှာရိုက်တော့ folder ၅ခုစောက်တယ်အဲ့လိုအထိပဲတက်ရောက်လားလုံးဝမတက်ရောက်သူတို့ဒီဘာလဲအထိပဲ꿰ပြမသွားဘူးလုံးဆောင်ချက်ဒီ꿰ပြမသွားဘူးဘလောက်ပဲ share တွေ꿰နေပါစေအဲ့ဒီ share တွေမှာဘာလဲဆိုရင် 99% သော command တွေသည်ညာတော့ပြီတူညီကြတယ်နည်းနည်းလေး꿰လာလေးတော့ရှိရအောင်เนาะဒါပေမဲ့ကျွန်တော်အသုံးများတဲ့ system မိုင်းမှာအသုံးများတဲ့ command တွေညာတော့အဖြစ်ဒီဘာလဲဆိုရင် share အမျိုးအစားပေါ်မူတည်ပြီး꿰ပြသွားရဲဆိုအောင်မရှိဘူးအဲဒီ share ပေါ်မှာ folder ဆောက်ဖို့အတွက်ဒီ command ကိုရိုက်လို့ရှိရင်နောက်ထပ် share ပေါ်မှာ folder ဆောက်တဲ့အခါမှာလည်းဒီ command ကိုအသုံးပြုလို့ရတယ်အဲ့ဆိုရင် share တွေကအမျိုးအစားသာ꿰သွားတယ် 99% တော့သူတို့ပုံမှာအလုံးလုံးတွေ command တွေကလည်းဗာလဲဆိုရင်မ꿰သွားဘူးဒါပေမဲ့အဲတခုရှိရတာပေါ့နော် 100% ကြီးတော့မတူညီဘူးအဲ 3% 4% လောက်ဒီနည်းနည်း꿰သွားတဲ့ command လေးတွေရှိရပါတော့ဆိုရပါဥပမာကျွန်တော်တို့ဒီမှာ folder ဆောက်တဲ့အခါမှာဒီဥပမာပြောပြရအောင်နော်တကယ် 꿰တာမဟုတ်လို့ဥပမာပြောပြရအောင်နော်folder ဆောက်တဲ့အခါမှာ bash share မှာရဲမဲ့ command က mkdir လို့ဆိုရင် dash share မှာရိုက်တဲ့အခါမှာဆိုကြပါစို့ msdir တကယ်လည်းလွတ်လို့မဟုတ်ဘူးเนาะကျွန်တော်မျက်နှာနဲ့မှမြင်ပြပါတာ msdir ဒါမျိုးတွေထက်သွားနိုင်တယ် okay အဲ့ဒါကဘာလဲလို့မေးလို့ရှိရင်တချို့တော့ဒါ 1% 2% လောက် command လေးတွေလောက်ပဲအဲ့လိုအဓိပ္ပာယ်လေးတွေကွဲသွားတယ်များသောအားဖြင့် command 99% 90% လောက်ဒီ mkdir ဒီ bash share မှာ folder ဆောက်လဲဆိုရင် dash share မှာလည်းပဲဘာလဲဒီကောင်ဒီ folder ဆောက်တဲ့ command ပဲအဲ့ဆိုရင်ဘာကြောင့် command line interpreter ရဲ့အမျိုးအစား꿰နေရလဲလို့မေးကျွန်တော်ပြောခဲ့သလို Linux ဒီဘာဘာအမျိုးအစားလဲ open source အမျိုးအစား open source အမျိုးအစားဖြစ်တဲ့အတွက်ကြောင့်မလို့လေအဲ့ဒီ Linux ကိုပက်ကက်လို့ရတဲ့လူဒီကိုကြိုက်တဲ့ share ကိုကိုယ့်ဘာကိုအသုံးပြုခွင့်ရှိတယ်။အဲ့ကြောင့်မကျွန်တော်ကပြောခဲ့တာရှိရဲ့ Linux အကြောင်းကိုလက်မယ်ဆိုမဖြစ်မနေမျိုးလုံးထဲမှာမြင်နေရမှာကဘာလဲ open source open source လို့ပြောရတဲ့ကြောင့်မလို့အာ Ubuntu မှာလည်း bash share သုံးရမယ်မဖြစ်မနေ Kali မှာလည်း bash shareတခြားသော distro မှာလည်း bashel raham မှာလည်း bashel အဲ့လိုမဖြစ်မနေသုံးရမလို့လုံးဝမတတ်မထားဘူးမင်းနေတဲ့အစဉ်ပြေလို့ရှိရင်ကြိုက်တဲ့ share အမျိုးအစားကိုယူသုံးအဲ့ဒီ share တစ်ခုရေးစီမှာတော့ဘာရှိတယ်ဆိုရင်သူရဲ့တစ်ခုချင်းစီရဲ့အားသာချက်အားနည်းချက်တွေတော့ရှိတယ်ဒါကြီးကျွန်တော်အဲ့ဒီ share နဲ့ပတ်သက်ပြီးတော့ဗာလေ့လာတဲ့အခါမှာသိရမယ့်အရာတွေပေါ့နော် share တစ်ခုချင်းစီမှာတော့အားသာချက်အားနည်းချက်တွေရှိတယ်ဒါပေမဲ့ဘာ distro မှာတော့ဘာ share သုံးရမယ်ဘာ distro မှာတော့ဘာ share မဖြစ်မနေသုံးရမယ်ဆိုပြီးတတ်မှတ်ထားတော့မရှိဘူးဒါကြောင့်မလို့ဘာဖြစ်နေရလဲလို့မေးရင် distro ပေါ်မူတည်ပြီးမှ share တွေကကွာချားနေဒါပေမဲ့အဲ့ဒီ share တွေကွာချားနေရတဲ့ကြောင့်ကိုကဝါရီဖြစ်စရာလိုလားမလိုတနည်းအားဖြင့် share တွေကွာချားနေဆိုဘာလို့ပြောလဲ interpreter ကြီးကွာချားနေရပါတော့ interpreter ကြီးကွာချားနေတဲ့ကြောင့်ကိုကဝါရီဖြစ်စရာလိုလားမလိုဒီ command ကိုရိုက်လိုက်တဲ့ဒီအိပဲတခြား share မှာဒီ command ကိုရိုက်လိုက်ရင်ဒီအိပဲထွက်မယ်ဒါကြောင့်ကျွန်တော်မျက်နှာထဲမှာမြင်အောင်မလို့ပြောရလေလို့မေးရင်ကျွန်တော်ဒါအင်္ဂလိပ်စာဘာသာပြန်တဲ့ translator application တွေကဘယ်ပုံမှာအများကြီးရှိလဲ Google through ပုံမှာအများကြီးရှိတယ် translator application တွေပေါ့နော်အင်္ဂလိပ်စာ translate လုပ်တဲ့ application တွေဒါပေမဲ့ application ကွဲသွားလို့ပြန်တဲ့အထိပဲကွဲသွားလားမကွဲသွားဘူးဘယ်လိုမျိုး translator တွေကိုပဲသုံးတော့ translator application ကိုပဲသုံးတော့ဒီအထိပဲထွက်တာ okay ဒါကျွန်တော်ဥပမာဆိုကြပါစို့ကျွန်တော်ကဒါ Google Play through ပုံမှာ A ဆိုတဲ့ translator ကိုဆက်လိုက်ရဲအဲ့ A ဆိုတဲ့နေရာမှာကိုကသွားပြီးတော့မှ V ဆိုတဲ့စလုံးကို
to be translated to the weedy bare, Naru. I am a piece of that application go to us, any application malezo, eh? The weasel lungo, translated to the weasel bare, Naru. I am a we go A application of a translated the low, B application of a translated the low, C application of a translated the low bare, now so, Tolame PD, Naru. I am a Dima Furas of Legama, Pesco, Shema Vedicumato, though, Shema Vedicumato, though, K. Shema Vedicumato, though, don't I did. Command a Jota Yamudi, Yado Abbe 90% and Dina Pasandi, Alo, a two. Okay, that's the Jonga, share quadrata jamlu, interpret the quadrata jamlu, Wari Pisamlu, Kodi distro de Kupama, Command go, then like this one, any common word, chart history, Mare Pale, Adom Bilu, Yar. That's the Jonga, Titi, Naladon. Okay, that's the Jonga, Dabono, D, Linit, Koye, Distro, Ma, Ba. ဘာရှယ်မျိုးစားတုံးလာလဲဆိုတော့ကိုကျွန်တော်တွားကြည့်ကြည့်မယ်။ဒီနေ့ပြင်မယ်ဆိုရင်ဘာကွန်မန်းလိုက်အင်တာပရီတာတုံးလာလဲပေါ့နော်။အိုကေအဲ့ဒါမကြည့်ခင်မှာကျွန်တော်ကွန်မန်းတစ်ခုကိုရင်ဆိုတိပို့လို့ပေါ့နော်။အဲ့ဒီကွန်မန်းလေးအကြောင်းကိုအရင်သိမယ်။အဲ့ဒါကဘာကွန်မန်းလဲလို့မေးလို့ရှိရင်ကိုရောက်နေတဲ့လမ်းကြောင်းမှာဘာဖူရာအမျိုးအစားတွေဘာဖိုင်တွေရှိတယ်ဆိုတာကိုကြည့်ရဲကွန
အဲဆိုရပါတော့ကျွန်တော်ကဒီမှာကြည့်နေဆိုရင် document ထဲမှာကြည့်မယ် download ထဲမှာကြည့်မယ်ဝင်ကြည့်တော့ကြည့်လို့ရအောင် okay ကျွန်တော်ဒီမှာဆိုလို့ရှိရင်တက် location ကိုလာတယ် on okay ကျွန်တော်ဒီမှာပေါ့နော်ဒီမှာ folder လေးတွေကြည့်မယ် UI နေကြည့်တော့ကြည့်လို့ရအောင်အဲ့လိုမဟုတ်ဘဲနဲ့ကိုကကိုရောက်နေတဲ့ folder ပတ်လမ်းကြောင်းထဲမှာ okay ကိုရောက်နေတဲ့ folder ပတ်လမ်းကြောင်းထဲမှာဘာ file တွေဘာ folder တွေရှိတယ်ကြည့်ချင်တယ်โอเคอ่ะส่วนไอ้อะไรไม่จริงแกเราอีกรอบตะคู่ပြောไม่ได้ว่าล่ะก็บาเลยรู้มั้ยกูเนี่ย lane เนี่ยบ่เนาะกูเนี่ยด่า operating system มา terminal กูบลูขอเลยโอเคได้อยู่เราก็บาลูขอเลยรู้มั้ย terminal ลูขอเลยด่าเราก็คุณน่ะเราตะคอกပြောแกไปไว้ทีเนี่ยดีมา terminal ขอเลยได้ไอ้ time ที่ kali lane มาဆိုလို့ရှင်เนี่ยบาเลยဆိုရင် terminal လို့ตั้วชะเลยรู้ရှင်တွေ့ရလိမ့်โอเคဒီมา terminal လို့ရချက်လို့ရှင် terminal ဆိုတာတွေ့ရလိမ့်โอเคဒါဆိုရင်ไอ้ terminal ကနေပြီးတော့มาကိုဘာလာပြနေရလဲလို့မေးလို့ရှင်command line interface cni နာပြနေအဲ့ cni နဲ့မှာကိုကဘာတွေရိုက်ထည့်ရလဲလို့မေး command တွေရိုက်ထည့်ရတယ်အဲ့ရိုက်ထည့်တဲ့ command တွေကို command line interpreter ကနေပြီးတော့ဘာသာပြန်ပြီးတော့မှ login နဲ့ output ကိုကိုလာပြပေးအဲ့ဆိုကျွန်တော်ကပထမဆုံးအနေနဲ့ဘာ command ကိုလေ့လာမယ်လို့ဆိုရင်ကိုရောက်နေတဲ့ folder ထဲမှာ okay ကိုရောက်နေတဲ့ folder ထဲမှာဘာ file အမျိုးအစားတွေရှိလဲဆိုတာကိုဘာ folder တွေရှိလဲဘာ file တွေရှိလဲဆိုတာကိုကြည့် okay အဲ့ဒီ command ကဘာလဲလို့မေး ns โอเคဒီမှာ unless လို့ခေါက်လိုက်ပြီဆိုတော့ねကိုယ်ဘာလာပြလဲလို့မေးရင်ဒီ folder ထဲမှာရှိရဲ့ဒါဘာလဲဆို file နေ folder တွေပေါ့เนาะโอเคဒါကိုယ်လို့ဆိုကိုယ်ကဘယ်ကိုရောက်နေရလဲလို့မေးရင်ဒီ name on နေဆိုတဲ့ folder တွေကိုကျွန်တော်ကရောက်နေဒါကိုကျွန်တော်တို့ဘယ်လိုကြည့်လဲဆိုတော့ထပ်ပြီးသင်ပြပေးဦးမယ်အခုလို့ဆိုရတော့ဘာလဲလို့မေးရင်ဒီ name on နေဆိုတဲ့ folder တွေကိုရောက်နေတာအဲ့ဒီ folder ထဲမှာဘာ file နေရှိလဲလို့မေးရင်ဒါတွေရှိတယ်ဒါကိုကျွန်တော်တို့ UI ကနေတစ်ချက်တော့ကြည့်ကြည့်ရအောင်ဟုတ်လားမဟုတ်လားဆိုတာကိုโอเคဒီမှာတွေ့လားကျွန်တော် home tag and 3d ဒီ name on နေဆိုတဲ့တဲ့ကိုနေတဲ့အခါမှာဒီ folder တွေကို define တွေကိုတွေ့ရမှာကျွန်တော်ဒီမှာကြည့်ခဲ့တာ ਨੇ အကုန်အတူတူပဲဒီမှာ desktop တို့ disk တို့ okay test တို့ file တို့ file 2တို့ okay ဒါရအောင်ကအတူတူပဲအဲ့ဆိုကျွန်တော်ကဒါကတော့ UI အနေနဲ့ကြည့်လိုက်တာပေါ့နော် UI နဲ့ကြည့်လိုက်တာတော့ကျွန်တော်ကြည့်တတ်တယ်အဲ့ဒါကမှ command line interface ကနေကြည့်လိုက်တဲ့အခါမှာဒီပုံစံမျိုးကိုကြည့်လို့ရတယ်အဲ့ဆိုရင် ns okay ဒီ ns မှာမှာကျွန်တော်တို့ကနောက်ထပ်ဘာကိုထပ်တင်မလဲလို့မေးလို့ရှိရင် hidden file တွေကိုပဲကြည့်တာဒီ folder ထဲမှာကဒီနေအောင်နေဆိုတဲ့ folder ထဲမှာကကျွန်တော်တို့ဒါဘာလဲဆိုရင် yuyu folder တွေပဲရှိသေးတယ်အဲ့လိုမှမဟုတ်ဘူး hidden လို့ထားတဲ့ file တွေ okay ဒီမှာ hidden လို့ထားတဲ့ file တွေကိုကျွန်တော်ကဝင်လို့မှာဆိုလို့ရှိရင်เนาะကျွန်တော်ဒီမှာ view မှာပေါ့เนาะ okay title တွေ content တွေ view လို့ပါအောင်ကျွန်တော်ဒီမှာ title တွေ content တွေနဲ့ကြည့်လို့ရတယ်ပေါ့เนาะ okay အဲ့တော့ကမှကျွန်တော်ကဒီဘက်က linux မှာဆိုလို့ရှိရင်เนาะဒီဥစ္စာကို UU folder နေမဟုတ်ပဲね hidden file တွေကိုဘယ်လိုကြည့်လို့ရလဲလို့မေးရင် ns -an okay ns -an နဲ့ကြည့်တဲ့အခါမှာဒီမှာတွေ့လား
ဒါတွေကိုကျွန်တော်ကဘာလို့ခေါ်တယ်လို့မေး header file လို့ခေါ်တယ်အဲ့ဒီ header file တွေဒီကျွန်တော်တို့မျက်လုံးနဲ့မမြင်ရအောင်โอเคဒီမှာမျက်လုံးနဲ့မမြင်အောင်ဆိုတော့ဘာလို့ပြောရဆို graphical user interface တွေမမြင်ရအောင်ဒီမှာ default တွေသွားကြည့်မယ်ဆိုရင်ဒီ vim bin တို့ info တို့ vm တို့ rc တို့ sudo s admin successful တို့ dot profile တို့ dot မှာဘာလဲဆိုရင် anan စီတို့ဒါကြီးတွေ့ရလားမတွေ့ရအောင်အဲ့ဒီ file တွေဒီဘာဖြစ်နေလဲလို့မေး default folder ထဲမှာ hidden ဖြစ်နေโอเคအဲ့လို hidden ဖြစ်နေတဲ့ file တွေကိုဘာ command နဲ့အနောက်ကနေကြည့်လို့ရလဲလို့မေး ns an ဆိုတဲ့ကောင်နဲ့ကြည့်လို့ရရိုးရိုး folder ကြည့်ရင်တော့ ns ပေါ့နော်โอเค ns အဲ့ဒီနောက်မှာကိုက parameter ထည့်လိုက်တာ sorry ကျွန်တော် ns နောက်ဒီမှာ u ns ဒီမဟုတ်ဘဲနဲ့ဘာလဲဆိုရင် parameter ထည့်လိုက်တာအဲ့ဒီမှာ parameter ထည့်လိုက်တဲ့ -an ထည့်လိုက်လို့ရှိရင်ဘာတွေ့ရလဲဒီလို header file တွေ့ရတယ်โอเคအဲ့လို header file တွေမှာက file ဆိုရင်အဲ့ဒီ file ကိုဘယ်သူပိုင်နေလို့ပေါ့နော်ဘယ်လောက်ပမာဏရှိလဲဘယ်အချိန်တုန်းကစောက်ခဲ့ရလဲလို့အဲ့ဒီ information တွေကိုလည်းပဲတွေ့ရတယ်ဒါတော့ကျွန်တော်နောက်ပိုင်းဓာတ်တွေကိုဒီဒီအသေးသေးသွားမယ်အခုလောစရာတော့ဗားလဲလို့မေးရင်ကျွန်တော် header file တွေကို decommand နဲ့ကြည့်လို့ရတယ်အစင်းကိုကဒီဝင်းတော့မှာပေါ့ sorry ဝင်းတော့မှာ list မှာဆို command တွေမများစွာရှိတယ်အဲ့ဒီ command ပေါ့များစွာမှာအနောက်ကနေပြီးတော့ဘာ parameter လိုက်လဲကိုကမသိโอเคဒါကျွန်တော်တို့လည်းဒါအသုံးများလို့သိသွားပါတော့ဒါတကယ်အသုံးမများတဲ့ user တွေအခုမှစပြီးတော့လေ့လာမယ်ပုံစံမျိုးဆိုရင်เนาะအနောက်မှာဘာ parameter လိုက်လဲဆိုတာကိုသိမှာမဟုတ်ဘူးအဲ့လိုမသိလို့ရှိရင်ကိုကဘာလုပ်လို့ရလဲလို့မေးရင်အဲ့ဒီ command နဲ့ပတ်သက်ပြီးတော့မှ documentation ကိုကြည့်လို့ရတယ်အဲဆိုရင်ကိုက ns ဆိုတဲ့ command နဲ့ပတ်သက်ပြီးတော့မှ documentation ကိုကြည့်ချင်တယ်ဆိုရင်အရှိန်နေပြီးတော့ man man လို့ရိုက်လိုက်အနောက်ကနေ ns ဆိုချင်တယ်တကယ်ဖြစ် man ဆိုတော့ကဘာလို့ပြောလဲလို့မေး manual ကျွန်တော်ဘာလဲဆိုရင်အကူအပစ္စည်းတစ်ခုကိုမသိလို့ရှိရင်ဒီပစ္စည်းနဲ့အတူပါလာတယ် manual book တွေပါလာတယ်အဲ့ဒီတိုင်းပဲဒီမှာ man ဒီ manual ကိုဆိုလို့က ns နဲ့ပတ်သက်ပြီးတော့ manual ငါတို့သိချင်တယ်တကယ်ဖြစ်ပြောမယ်ဆိုရင် ns နဲ့ပတ်သက်ပြီးတော့ဘာတွေထပ်ပြီးအသုံးပြုရလဲဆိုတော့ documentation ကိုသိချင်တယ် okay သိချင်ရအဲ့လိုမျိုးရိုက်လိုက်အစိုးရကဘာပြောမယ်လဲ ns ဆိုတဲ့ကောင်ကလာပြောပေးတာတယ် okay ns ဆိုတဲ့ကောင်ကလည်းဘာလို့သုံးလဲလို့မေးရင် list directory content okay ဒီ directory ထဲမှာဘာ content အမျိုးအစားတွေရှိလဲဆိုတာကိုကြည့်ရဲ command ဖြစ်ပါလေတဲ့အဲ့ဒီက -a ဆိုတာကဘာလို့ပြောလဲလို့မေးအကုန်လုံးကိုကြည့်တာ okay အဲ့ဒီ a ကိုမှကျွန်တော်တို့ကအောက်ကနေပြီးတော့မှဒါ and နဲ့တွဲတုံးမယ်ဆိုရင် down listing format ပေါ့နော်ဒီမှာရှိနေရပါလေဆိုရင် file တွေရဲ့ဒါကျွန်တော်တို့ block megabyte block ပေးပမာဏတုံးထားတယ်ပြီးမှရင် define တွေကိုဘယ်သူပိုင်လဲပြီးမှရင် define တွေကိုဘယ်ချိန်မှာ modify လုပ်တာတွေဒါတွေအားလုံးကိုကြည့်ရအောင်ဒါဆိုရင်ကျွန်တော်က link list မှာ command တွေအားလုံးကိုမှတ်မိဖို့ကလွယ်လားလို့မေးမလွယ်ဘူးโอเค action board များစွာအတွက်ထောင်ပေါင်းတောင်းပေါင်းများစွာသော command တွေရှိတယ်။အဲ့လိုမှတ်မိဖို့မလိုတဲ့ command တွေကိုကျွန်တော်ကအသုံးပြုတဲ့အခါမှာဘယ်လိုအသုံးပြုရလဲလို့မေးရင်ကိုကသူ့ရဲ့ documentation ကိုတော့ကြည့်ပြီးတော့မှအသုံးပြုလို့ရတယ်။ Okay ဒါဆိုရင် command တွေနဲ့ပတ်သက်ပြီးမှ documentation ကိုကြည့်နေဆိုရင်အရှိန် man လို့ရိုက်လိုက်ကိုကြည့်ချင်တဲ့ command တွေကိုပါအနောက်ကနေရလဲလို့သူ့ရဲ့ documentation တွေကိုလည်းပြမယ်။ဒီမှာဆိုကျွန်တော်နောက်ထပ် command တစ်ခုပြတယ် CompTIA ဆိုရင်ဒါပါလို့တာလဲ။ Okay ကိုကြည့်လို့ရတယ်။ဒါနောက်ကျွန်တော်ထပ်ပြီးတော့လေ့လာရမယ့် command တွေရှိသေးရပါတော့။အကူဆိုတာကဘာလုပ်တာလဲဒါဆိုအကူနဲ့ပတ်သက်တဲ့ command တွေသူရဲ့ usage တွေကိုလာပြီးတော့ပြပေးအခုလောဆယ်ကကျွန်တော်ဒါတွေမလို့ကျွန်တော်ကဘာပြောချင်တာလဲလို့မေး ns နောက်မှာဘာ parameter လိုက်လဲဆိုတာ minus an ဆိုတဲ့ parameter လိုက်လို့ရှိရင် hey yoyo file တွေမှာက header file တွေရောသူရဲ့ file တွေရဲ့ data တွေရောအကုန်မြင်ရတယ် okay ဒါဆိုကျွန်တော်ပမာဆိုနားလည်သွားပြီအဆိုရင် linux မှာကိုကဒီ folder ထဲမှာဘာ file တွေရှိလဲကြည့်ရင်လို့ရှင် ns နဲ့ကြည့်လို့ရတယ် okay အဲ့ဒါတွေမှာကအဲ့ဒီ folder တွေရဲ့အသေးစိတ် information တွေမှာက header file တွေကိုပါကြည့်ရင် minus an နဲ့တွဲလိုက်လို့ရှင်ပေါ်လာပြီဒါဒီဘာလဲကျွန်တော် command တစ်ခုကိုတည်သွားပြီဒီ command တစ်ခုတည်ရနေတယ်တော်တော်အသုံးဝင်နေပြီပေါ့နော် okay နောက်ပြီးမှကျွန်တော်ဒီရှိမှာရှိတဲ့ဒါလေးကိုဘာသာပြန်ကြည့်အောင်ကျွန်တော်ဒီဓာလေးကပါလဲဆိုရင် terminal ကိုဖွင့်လိုက်ပြီဆိုတော့ ਨੇ auto ပေါ်လာတဲ့ကောင်လေးပေါ့နော်ဒီမှာကျွန်တော် new တက်ရတယ်ပြီ terminal ကိုဖွင့်လိုက်ပြီဆိုတော့ ਨੇ auto ပေါ်လာတဲ့ကောင်လေးokay ဒီ terminal မှာရှိတဲ့အရှိဆုံးကဥစ္စာဒီဘာလို့ရည်ညွှန်းလဲလို့မေးဒီမှာ assign လေးပေါ့နော် assign လေးရဲ့အရှိဆုံးကကောင်းဒီပါလဲဆိုရင်အခုလောလောဆယ်ဒီ set ကိုပေါ့နော်ဒီ set ကိုဒီ terminal ကိုတုံးနေတဲ့ user name အရှိရကောင်းဒီ user name အနောက်ကဒီ assign လေးရဲ့အနောက်က name ကကျတော့ဘာလဲဆိုရင်သူဒီ machine name အခုဒီ ubuntu operating system ရဲ့machine name ကျွန်တော်ကပါလဲဆိုရင် user name က machine name ကအတူတူဖြစ်နေတယ်ကြောင့်မလို့ကျွန်တော်နာမည်နှစ်ခုဖြစ်နေရပါတော့တကယ်တမ်းကျတော့ဗာလဲ machine name ဒီတစ်မျိုးဖြစ်ရင်ဖြစ်မယ် user name ဒီတစ်မျိုးဖြစ်ရင်ဖြစ်မယ်အဲဆိုကျွန်တော်ကဒီနေအောင်နဲ့ virtual machine ဒီပါလဲဒီ set ရဲ့ machine name okay ဒီမှာဒါ design လေးကိုတွေ့လားမသိဘူးဒီ shop sign လေး okay shop sign လေးကိုကျွန်တော်အတွန့်လေးပေါ့နော် okay အဲ့ဒီအတွန့်လေးကဘာကိုပြောတာလဲလို့မေးကိုရောက်နေတဲ့ directory planner ကိုရည်ညွှန်းတာပြောမယ်ဆိုတော်တော်တနည်းအဖြစ်ရောက်နေရလမ်းကြောင်းပေါ့နော်ဒါ window နဲ့ window နဲ့မြင်တာပြောမယ်ဆိုရင်ကိုက C လဲရောက်နေ C လဲ D လဲရောက်နေ D လဲ E လဲရောက်နေ E လဲ
အဲ့လိုမျိုး dietary plan အကြောင်းကိုညွှန်ပြတာဒါကြောင့်နောက်ပိုင်းက dietary အကြောင်းတွေအများကြီးသိအောင်မယ်အခု lossless ကတော့ဘာကိုပဲမှတော့လဲဆိုရင်ကိုကဘယ် folder ထဲရောက်နေလဲဆိုတာကိုညွှန်ပြတဲ့ကောင် okay ဆိုကြပါဦးကျွန်တော်တို့ကဒီမှာ CD desktop တွေကိုဝင်လိုက်ပြီဆိုကို desktop folder ထဲကိုရောက်သွားပြီပေါ့နော်ဒါဆိုရင် desktop ဆိုတဲ့ folder ထဲကိုရောက်သွားလို့ရှိရင် desktop ဆိုတဲ့ folder လေးထဲရောက်နေဆိုတာကိုလာပြနေလိမ့်မယ်ဒါဆိုရင်ဒီနောက်မှာပြမှာဗာလဲဆိုရင်ဘယ် dietary ထဲကိုရောက်နေလဲပြီးမှရင်ဒီနောက်မှာပြနေတဲ့ sign ကဘာလဲလို့မြင် user level okay ဒါနောက်ပိုင်းကျရင်ကျွန်တော်တို့ဘာလဲဆိုတော့ user level တွေအကြောင်းသိရအောင်မယ် linux မှာ user level တွေရှိတယ်ဘာလဲဆိုရင် root user ရှိတယ် yoyo normal user ရှိတယ် okay ဒီအနောက်မှာကျွန်တော်တို့ကဒီလို dollar sign လေးလာပြလို့ရှိရင်အဲ့ဒီ user ကဘာ user လေးလို့မြင် pseudo user လို့ခေါ်တယ် okay dollar sign လေးလာပြလို့ရှိရင် pseudo user အဲ့လိုမှမဟုတ်ရင်လည်းကျွန်တော်တို့ yoyo user ဆိုရင်ဘာ sign လေးလာပြလို့မြင် shop sign လေးပေါ့နော် shop sign လေးလာပြကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင် yoyo normal user လို့ခေါ်တယ်အဲ့ဆိုရင်ဒီမှာဒေါ်လာဆိုင်နဲ့ပြလို့ရှိရင်သူဒီ pseudo user တနည်းဖြင့် pseudo user ဆိုတာကဘာကိုပြောလဲလို့မေးဒီ system နဲ့ပတ်သက်ပြီးတော့မှ permission အမြင့်ဆုံးလုပ်ပိုင်ခွင့်ရှိတယ်ကောသူဒီ system ကြီးတစ်ခုလုံးကိုကြိုက်တယ်လို့ထိန်းချုပ်လို့ရတဲ့ user အဲ့ဒီ user အနေနဲ့ login ဝင်လာလို့ရှိရင် terminal မှာဘာလေးလာပြနေပါလဲဒေါ်လာဆိုင်လေးလာပြနေနေမယ်အဲ့ဒီကောင်ကိုဘာလို့ခေါ်လဲလို့မေး pseudo user လို့ခေါ်တယ် okay အဲ့တော့ဝင်ဒီမှာ shop sign လာပြနေမယ်ဆိုတော့သူဒီပါလဲရိုးရိုးnormal user normal user ဆိုတော့သူက normal user လို့တင်လုပ်ထိုက်တယ်လုပ်လို့ရတဲ့ permission တွေပဲလုပ်လို့ရမယ်ဒီ system ကြီးတစ်ခုလုံးကိုလုံးဝထိန်းချုပ်လို့ရမှာမဟုတ်ဘူးဒါဆိုရင်ကျွန်တော်ဗာလဲဆိုရင် pseudo user နဲ့ normal user ကိုဒီလို dollar sign လေးနဲ့ခွဲခြားလို့ရโอเคကျွန်တော်ဒီမှာတစ်ခုပြမယ်နော်โอเคဒါဆိုကျွန်တော်ကဒါ pseudo user နဲ့ဒါ normal user နဲ့ကွာခြားတဲ့အဆိုးတည်သွားတယ်โอเคဒါဆိုကျွန်တော်ကဘာလဲဆိုဒီရှိမှာပတ်သက်ပြီးရောမှာဒီအကြောင်းကိုကျွန်တော်ဘာသာပြန်သက်သွားပြီးပေါ့နော်ဘာသာပြန်သက်သွားပြီးပြီးတော့ ns minus an command နဲ့တည်သွားပြီးအာကျွန်တော်ပထမဆုံးစပြီးတော့ message တဲ့ command ကဘာလဲဆိုရင် ns command ပေါ့โอเคအဲ့ဒီ command နေတည်သွားတဲ့အခါမှာဒါ ਈ မှတ်မှတ်နော်ဒီ command นี่မှတ်မှတ်နော်ကျွန်တော်တို့တင်လာသည် ns minus an တခုပဲရှိရဲတခြားရိုက်တဲ့ကျွန်တော်ရိုက်ပြတဲ့ command นี่သိစရာမလိုโอเคဒါလည်းကျွန်တော်နောက်ပိုင်းကျမှထပ်ပြီးတော့သိရမယ်အရာ။ဒါဆိုရင်ကျွန်တော်ခုနကပြောခဲ့သလိုဘာအကြောင်းသင်ခဲ့ဆိုရင် command line interpreter share အကြောင်းသင်ခဲ့ရတယ်။ဒါဆိုရင်အခုကျွန်တော်ရိုက်လိုက်တဲ့ command တွေကိုနောက်ကိုရတယ်အလုပ်ပေးနာကပါလေ command line interpreter share โอเคအဲ့ဒီ share ကဘာ share အမျိုးအစားသုံးထားလဲဆိုတော့ကျွန်တော်တို့ကြည့်ချင်းကျွန်တော်ပြောခဲ့တာရှိရဲ bash share တို့ dash တို့ ks တို့အဲ့လို share မျိုးစားရှိရဲအခုတော့ဆက်ကျွန်တော်သုံးနေတဲ့ ubuntu မှာသူ့မှာသုံးနေတဲ့ command line interpreter က bash share အမျိုးအစားကိုသုံးထားတယ်ချစ်ချင်တယ်ဆိုကျွန်တော်ကဘာ command နဲ့ကြည့်လို့ရလဲဆိုရင် ns minus an ပြီးွားရဲ့နောက်မှာ bin sh okay bin sh ဆိုတာကဘာကိုပြောလဲမြေသူက folder ပတ်လန်းကြောင်းဒီ folder ပတ်လန်းကြောင်းကိုကျွန်တော်ကနောက်ပိုင်း sh ထပ်ပြီးတော့သင်ရအောင်မှာကျွန်တော်သင်ရမှာလေအများကြီးရှိသေးတယ်နော်ဒါကအခုမှစပြီးကျွန်တော်အပေါ်ရန်လေးတွေပဲရှိသေးတယ်ဒါပေမဲ့တခုမှထားမှာကအခုလို့ဆိုရင်မသင်ရသေးတဲ့အတွက်ကြောင့်ပေါ့နော်ဒါတော့အသေးခဏမှတ်ထားလိုက်အဲ့ဒါကဘာကိုကြည့်ရဲ့ command line လို့ဆိုလို့ရှိရင်ကိုယ့်ရဲ့ command line interpreter CLI ဒီဘာ interpreter ဘာ share အမျိုးအစားကိုသုံးထားရလဲ okay ဒီမှာ enter ခေါက်လိုက်ဒါဖတ်ပြလာတယ် dash okay ဒါဆိုရင်ကျွန်တော်တို့အခုလို့ဆိုရင်သုံးနေတဲ့ဒီ ubuntu ဆိုတဲ့အကောင်မှာသုံးနေတဲ့ command line interpreter share အမျိုးအစားဒီဘာ share အမျိုးအစားလဲ dash share အမျိုးအစားအဲ့ဒီတိုင်းပဲကျွန်တော်ကဒါ ubuntu မှာကြည့်ရအောင်เนาะကျွန်တော်ကာလီတခြားတော့ distro မှာသွားကြည့်ပြအောင် okay ကာလီမှာလည်းပဲကျွန်တော်ဒီ command ကိုရိုက်ပြီးတော့ပဲကြည့်လို့ရတယ်ကျွန်တော်ခုနကပြောခဲ့သလိုဘာ share တွေပဲကောက်ကောက် command တွေအားလုံးကအတူတူပဲ okay အဲ့ဒါဒီပါဆိုရင် ns minus an bin sh okay သူကလည်းပဲဘာပဲလေdash share ကိုပဲသုံးတာဒါကြောင့်မို့ကျွန်တော်ကဘာလဲဆိုရင် dash share တွေကတော့အခုနောက်ပိုင်းမှာအသုံးများလိုက်ပြီးတော့ dash နဲ့ bash ကတော့အသုံးများတဲ့ကောင်တွေဖြစ်တယ်။ဒါဆိုရင်ဘာဖြစ်သွားပြီလဲကျွန်တော်ကကိုယ့်ရဲ့ command line interpreter ဒီဘာ share အမျိုးအစားကိုသုံးလဲဆိုတော့ကိုယ်တိုင်ကြည့်လို့ရတယ်။ဒါဆိုရင်ကျွန်တော်က dash share သုံးတာရှိပါတော့။တခြားတော့ distro မှာကြည့်မယ်ဆိုတော့တခြား share အမျိုးအစားတွေဖြစ်တဲ့ bash တွေပါရောကျွန်တော်တို့တွေ့ရနိုင်တယ်။okay ဒါဆိုရင်တော့ဒီဗီဒီယိုမှာကျွန်တော်အဓိကဘာလေးလာခဲ့ရလဲလို့မေးလို့ရှိရင် command line interpreter ဆိုတာကဘာလဲ graphical user interface နဲ့ဘာကွာလဲဆိုတဲ့အကြောင်းလေးကိုအဓိကလေ့လာခဲ့ရတယ်ပြီးွားရင် command line interpreter မှာဒါ command line ပေါ့နော် command line interface မှာဆိုရင် command line interpreter ဆိုတာရှိရဲအဲ့ဒီမှာ share မျိုးစားတွေရှိရဲဆိုတော့သိခဲ့ရမယ် share တွေဘယ်လောက်ပဲကွာခြားနေပါစေ history ဘယ်လောက်ပဲကွာခြားနေပါစေ 90% 99% တော့ command တွေဒီအတူတူပဲဒီ
distro မှာ yay လို့ရတဲ့ command ကတခြား distro မှာလေ yay လို့ရလိုက်မှာအဲ့အတွက်အထူးတလဲဒီ distro တော့ဒီ command ဒီ distro တော့ဒီ command ဆိုပြီးတော့တိတိလိုက်ပြီးတော့လေ့လာနေစရာမလိုလာတည်ပါလို့လေးနေစရာအားသာချက်ပါเนาะပြီးတော့ကျွန်တော်ကနောက်ဘာလို့ထပ်ပြီးလေ့လာခဲ့ရလို့မြင်လို့ရှင် command line ခုကိုလေ့လာခဲ့ရတဲ့အဲ့ဒါကပါဆိုရင် ns-a ကျွန်တော်တို့ ns-a ဒီမှာ dash လို့ပြထားရင်ချိန်တွေကအကောင့်ဒီပါလေ dash ရဲ့အမျိုးအစားကိုတုံးထားတာဒီပါဆိုရင်ပါလေ dash ရဲ့အမျိုးအစားခင်ဗျာကျွန်တော်ဒီဗီဒီယိုဆိုရင်တော့ကျွန်တော်ဒီလောက်ပါပဲနောက်ဗီဒီယိုသွားလို့ရှိရင်တော့ဘာလို့ထပ်ပြီးလေ့လာမယ်ဆိုရင်ကျွန်တော်တို့ finance နဲ့အကြောင်းတွေကိုထပ်ပြီးလေ့လာမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်